အခန်းငါချမ်းသာသူကငွေကြေးကိုတီထွင်သည်ရင်းနှီးမြုပ်နှံမှုများသည်တွားလိုက်လာလိုက်ဈေးကွက်သည်မြုပ်လိုက်ပေါ်လိုက်စီးပွားရေးသည်တိုးတက်လာလိုက်ပြိုကွဲသွားလိုက်ရှိနေပါသည်တင်းဤတသက်တာလုံးကမ္ဘာလောကကြီးကနေ့စဉ်နှင့်အမျှတင်းအတွက်အခွင့်အလမ်းပေါင်းများစွာပေးနေတော်လဲတင်းသည်ထိုအခွင့်အလမ်းများကိုမမြင်နိုင်ဖြစ်နေခဲ့ရသည်ကဘာကြီးပြောင်းလဲလာလေလေနီးပညာတွေပြောင်းလဲလာလေလေတင်းနှစ်တင့်မိသားစုအစဉ်ဆက်ငွေကြေးလုံခြုံစိတ်ချရမှုအခွင့်အလမ်းတွေပုံမှုများပြားလာလေလေပင်ဖြစ်သည်တင်းဘာကြောင့်မိမိဤငွေကြေးဆိုင်ရာအသိဉာဏ်တွေတိုးလာခြင်းရတာလဲထို့သောအသိဉာဏ်တွေတိုးတက်လာခြင်းချင်းမှာတင်းသည်မိမိဤကံကြမ္မာကိုမိမိကိုယ်တိုင်ဖန်တီးခြင်းသည်သူမျိုးဖြစ်ခြင်းလာသောကြောင့်ပင်ဖြစ်လေသည်တင်သည်ဖြစ်သမျှကိုခံယူပြီးပုံမကောင်းမွန်လာအောင်လုပ်မည်ဖြစ်သည်ကံကောင်းခြင်းကိုဖန်တီး၍ရသည်ဆိုရာကိုနားလည်သည့်လူအနည်းငယ်သာရှိပါသည်ထို့အတူပင်ငွေကြေးကိုလည်းဖန်တီး၍ရပါသည်တင်သည်ပုံမ၍ကံကောင်းခြင်းလာလျင်အလုတ်ကိုပင်ပင်မမှန်လုပ်နေမည်အစားငွေကြေးကိုဖန်တီးပါထို့နောက်တင်ဤငွေကြေးအသိပညာမြင့်မားတိုးတက်လာပါလိမ့်မည်ပို၍အရေးကြီးလာလိမ့်မည်အကယ်၍တင်းသည်မင်္ဂလာအချိန်ခါမျိုးကိုထိုင်ဆောင်နေတတ်သောလူသားမျိုးဆိုလျင်ကြာမြင့်စွာဆောင်ဆိုင်နေရမည်ဖြစ်သည်ခရီးမဆခင်ကတည်းကငားမိုင်အကွာမှမီးစိမ်းနာဆောင်နေရသလိုဖြစ်နေလိမ့်မည်ကျွန်တော်နှင့်မိုက်ငယ်စဉ်ကာလကတည်းကငွေကြေးသည်အစစ်အမှန်မဟုတ်ဟုချမ်းသာသောဖေဖေကအမြဲပြောပြတတ်သည်ကျွန်တော်တို့နှစ်ယောက်သည်တွားရိုက်ဈေးဘူးကိုများနှင့်ငွေရှာရန်ကြိုးစားသည့်နေ့မှာပင်ငွေကြေးဖန်တီးခြင်းဤလျှို့ဝှက်ချက်နှင့်လွန်စွာနှိစက်ခဲ့ကြောင်းသူကအခါခွင့်သင့်နိုင်ပြောပြတတ်သည်ဆင်းရဲတဲ့လူတွေနဲ့လူလက်တန်းစားတွေကငွေကြေးအတွက်အလုပ်လုပ်တယ်ချမ်းသာတဲ့ငွေကငွေကိုလုပ်တယ်ငွေကိုအစစ်အမှန်လို့မင်းတို့ပို့ပြီးထင်မြင်လာလေလေအဲ့ဒီငွေအတွက်မင်းတို့အလုပ်ကိုပို့ပြီးပင်ပင်ပန်းပန်းလုပ်ရလေပဲငွေဟာအစစ်မှန်မဟုတ်ဘူးဆိုတဲ့စိတ်ကူးမျိုးကိုမင်းတို့စုပ်ကင်ထားနိုင်မယ်ဆိုရင်မင်းတို့မြင်မြန်ဆန်းဆန်းချမ်းသာလာလိမ့်မယ်ဟုချမ်းသာသောဖေဖေကဆိုပါသည်။ဒါဆိုရင်ပတ်စံကပါလဲအစစ်မဟုတ်ဘူးဆိုရင်ပါလဲရင်လို့ကျွန်တော်နှင့်မိုက်ကမကြာခဏပြန်မိတတ်သည်။ထို့အခါချမ်းသာသောဖေဖေကငါတို့လက်ခံတဲ့အပေါ်မှာပဲမူတည်တယ်လေကွာဟုပြန်ဖြေတတ်စမြဲပင်ကျွန်တော်တို့မှာအစွမ်းအထက်ဆုံးသောပိုင်ဆိုင်မှုဆို၍ကျွန်တော်တို့ဤစိတ်သာရှိလေသည်အကယ်၍သာကျွန်တော်တို့အနေနှင့်စိတ်ကိုကောင်းမွန်စွာလေ့ကျင့်မှုများလုပ်ပေးနိုင်လျင်ကျွန်တော်တို့လိုအပ်သည့်ထာဝရကျွယ်ဝချမ်းသာမှုများပြုလုပ်နိုင်မည်ဖြစ်သည်မပြောင်းလဲနိုင်သည့်အကြီးအကျယ်ချမ်းသာမှုများဖန်တီးရယူနိုင်မည်ဖြစ်သည်တန်းကျွယ်တထေးများဖြစ်လာနိုင်ရန်အတွက်ဘာမှမရှိသောဘဝမှာပင်လှူဆောင်နိုင်ပါသည်ကြီးမားသောအခွင့်အလမ်းများကိုကျွန်တော်တို့၏မျက်စိများဖြင့်မမြင်ကြရပါကျွန်တော်တို့၏စိတ်နှင့်သာမြင်နိုင်ပါသည်လူအများစုသည်မိမိတို့၏ရှေးမှောက်တွင်ရောက်ရှိနေသောအခွင့်အလမ်းများကိုမမြင်နိုင်ကြခြင်းမှာထိုအခွင့်အလမ်းများကိုငွေကြေးအရလိလာသင်ယူမှုများမရှိခဲ့သောကြောင့်ဖြစ်သည်ထို့ကြောင့်ထိုခဲ့သောသူများသည်ငွေကြေးကျွယ်ဝချမ်းသာမှုများကိုမရနိုင်ဘဲဖြစ်နေကြလေသည်အချုပ်ဆိုရလျင်ကျွန်တော်ထံ၌ချမ်းသာသောဖေဖေနှင့်ဆင်းရဲသောဖေဖေတို့၏အမွေများစုပြုံနေပါသည်ကျွန်တော်ကိုယ်ကိုနှစ်ကိုယ်ခွဲထားလို့ရနိုင်သည်ဟုဆိုခြင်းပင်ဖြစ်သည်တပိုင်းမှာငွေကြေးပိုင်ဆိုင်မှုများဖန်တီးရာတွင်အလွန်စိတ်အားထက်သန်လာသည့်အရင်းရှင်တစ်ယောက်ဖြစ်နေပြီးကြံတပိုင်းမှာရှိသူများနှင့်မရှိသူများ၏ကြားကွက်လက်ကိုဖြည့်ဆည်းပေးရန်တာဝန်ရှိနေသည့်ဆရာတစ်ယောက်ဖြစ်နေသည်ကျွန်တော်သည်ယခုစာအုပ်ကိုရေးသားပြုစုခြင်းဖြင့်ထိုကွက်လက်ကိုဖြည့်ဆည်းနိုင်မည့်အခွင့်အလမ်းတစ်ခုကိုဖန်တီးနိုင်ခဲ့ပြီဟုဆိုခြင်းပါသည်